ွှေဘုံမြို့တစ်မြို့လုံးမှာရှိတဲ့ပြည်သူတွေဌာနဆိုင်ရာတွေစာတင်ကျောင်းတွေရက်ကွက်ကျေးရွာတွေကနေတစ်ချိန်နဲ့တစ်ပြိုင်နဲ့ကျင်းပသွားမဲ့105ချိန်ရောက်ရွှေဘုံမြို့ဘုံမဟာကထိန်ပွဲတော်ကြီးဘုံကထိန်ပွဲတော်ကြီးအပြင်မိဘုံမြန်လှုပ်ပွဲတွေလည်းကျင်းပသွားမှာဖြစ်ပါတယ်။ပြောစရာကောင်းတဲ့ရွှေဘုံမြို့ရဲ့အကြီးမားဆုံးဘုံမဟာကထိန်ပွဲတော်ကြီးကိုနိုဝင်ဘာလ9ရက်8ရက်9ရက်10ရက်နေ့တွေမှာကျင်းပပေးသွားမှာဖြစ်တဲ့အတွက်လာရောက်ခဲ့ဖို့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာ။